အားလုံးမင်္ဂလာပါရှင်။မြိုင်းတနေတာဗီဒီယိုလေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရယ်။ဒီနေ့တနေတာမှာတော့ဟင်းလေးတွေကိုဘလို့ဖွဲ့ရလေးချက်စားမလဲဆိုတာကိုဆက်လက်ဆောင်ကြည့်ပေးကြပါအောင်နော်။ဟဲ့။ဟလာလာ။ဆက်လက်ဆက်လက်ချက်ချက်နဲ့အဲ့ဒီဟင်းလေးခပ်ပြီးပါလား။ဟဲ့လေးလေး။ Okay ။ Okay ဒီနေ့ကတော့မြေရမနှက်စာအနေနဲ့ပဲပြုတ်စီစမ်းလေးရင်ရင်းသီးစားတော့ရဲ့စားဖို့ပြင်နေပါဗောနော်။ပါတဲ့ဒီတောင်းနေနေရကြတော့အများဒီထူပြန်ပြီးရဲ့ကယန်းညုတ်တီအကျော်မုံပဲဒီကြက်တော်နေကြက်တော်ပြူစားချုံမုံလေးရဲ့စီလေးတောင်များပြန်ထောင်းတာပေါ့နော်ဒါကတော့မြန်နုဘက်မှာစားနေကြငယူတီတောင်းပေါ့မြန်နုကပုံမှန်ဆိုလို့ရှိရင်ငယူတီအကျက်မုံအကျော်မုံကိုလည်းပြန်ပြီးတော့ထောင်းလို့ရှိသလိုငယူတီအစိမ့်ကိုလည်းပြန်ထောင်းတယ်ပေါ့နော်ဒီထူပြန်ပြီးဆိုတဲ့တစ်စိမ့်လေးကလေတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်တို့ကဒီကရန်တောင်သူတွေကနေပြီးတော့စူပေါင်းပြီးတော့ကရန်ဖာမကမ်နီလီမီတက်ဆိုပြီးတော့ဒါကမ်နီလေးတစ်ခုထောင်းထားတယ်။အဲ့ရဲ့လက်အောက်ကနေပြီးတော့ဒီထူပြန်ပြီးဆိုတဲ့တစ်စိမ့်လေးထုတ်လိုက်တယ်။သူ့ရဲ့ရွေချယ်လေးကလေကရန်ဒေတာအတွက်ဖြစ်တဲ့မြစ်တေငရုတ်တေပို့တာတံမိုးမြစ်ထုတ်ကုန်ပြစ်ကိုသွားဈေးကွက်ကိုဒါပဲဖျက်ပြူးချင်တာပေါ့နော်။ကရန်တောင်သူတွေရဲ့လူနေမှုဘဝတိုးတက်လာစေရန်နဲ့ဒါမိသားစုဝင်ငွေတိုးပွားလာစေရန်ဆိုပြီးတော့သူ့ရဲ့ရွေချယ်လေးပေါ့နော်။ဒီကရန်ဒေတာအတွက်တဘာဝထုတ်ကုန်နေရကြတော့ဒါငရုတ်သီးပေါ့နော်ဒီလိုမျိုးအတောက်အနည်းအသေးသေးလေးတွေ့တာ။အဲ့လိုလေးလည်းရှိသလိုမြိုင်ခုနထောင်းတဲ့ဒါငရုတ်သီးကိုအကျော်ပေါ့နော်စီလေးနဲ့ကြော်ထားတာပဲစီလေးနဲ့ဒါမှုတွေပါလေတက်ချင်တာမရှိဘူးပေါ့နော်ထူပြန်ပြီးငရုတ်သီးရလေတဘာဝတိုင်ဆက်ပြိုးထားပြီးတော့အချောက်ခံတဲ့နေရာမှာလဲသူက solar system သုံးထားဆိုတော့လေငရုတ်သီးလေးရတော်တော်လေး quality ကောင်းတယ်ငရုတ်သီးနည်းတော့ဆက်တယ်ဆက်တိုက်တဲ့သူတွေနေတဲ့ဆိုအဆင်ပြေပေမဲ့ဆက်အရင်မတိုက်တဲ့သူတွေဆိုရင်နည်းနည်းပဲစားပါနော်แกมันน่ะซะแล้วซะดีตัวนี้ถ้าคั่วกาแฟตอกตาก่อนเนาะแกปี้ๆสูงๆตอกเลยชินนี่แหละซาตั๊กกูเปลี่ยนบีเนี่ยดิแกยันตะบาบาทอกกันเนี่ยตะคู่ผิดแกนิดชินนี้เนี่ยกูเนี่ยงากองนี้เนี่ยกูถ้าชินนี้ไอ้ตอกเลยฉันเนี่ยพี่น้องมันก็ท่องท่าได้นี่กูซาลงเลยซามาก่อนเนาะลาๆบ๊ายบายเฮ้มันก็ซาได้ดิดิแกยันอยู่ดีดาวอ่ะดิซาลงก็เสร็จเด้ဒါအဆက်ကြိုက်တဲ့သူတွေနဲ့တော့အဆင်ပြေဒါပေမဲ့လေစားပြီးတော့လေဘိုက်တွေပူချင်းပြူချင်းတော့မရှိဘူးเนาะကရင်မြချင်းကကြတော့သူကဘာဝနေတိုင်းပဲပြုတ်လုထားတာလေတကယ်လို့ချင်းအရင်မကြိုက်တဲ့သူဆိုလို့ရှိရင်9မိနစ်10မိနစ်လောက်တော့ရေနွေးလေးနဲ့တစ်ခါပဲပြုတ်လိုက်ပေါ့เนาะတကယ်လို့ကွာအချင်းကြိုက်တယ်ဆိုလို့ရှိရင်เนาะဒါပေမဲ့ရေနွေးလေးနဲ့တော့တစ်ခါတော့ဆေးပေးဘာလို့ဆိုတော့မြချင်းကထက်တဲ့အရေကလေနည်းနည်းပူတဲ့အတွက်ကြောင့်မို့လို့ဒီလိုစားတဲ့သူတွေထဲမှာဒူးနာတဲ့သူတွေပါလေရှိရဲဆိုလို့ရှိရင်မတည့်တာမျိုးတွေဖြစ်မှာဆိုလို့ပေါ့เนาะမြချင်းကလေလူငါကမြင့်ချင်မှာမဟုတ်ဘူးမင်းတို့လိုဝက်နံရိုးလေးတွေနဲ့ဝက်သားလေးတွေနဲ့ချက်ဆာလာကောင်းတယ်ပြီးမြင့်ချင်ကိုခောက်ဆွဲလဲချက်ဆာလို့ကောင်းတော့မြင့်ချင်ခောက်ဆွဲလေးငါကအချင်းကြိုက်တယ်ပေါ့တော့ဒါပေမဲ့ဒါကိုရင်နွေးလေးနဲ့ခဏဆေးပေးတာဒီကရမ်းဒေတာအတွက်လေတဘာဝမြင့်ချင်အားကြတော့ကရမ်းတဘာမှာရှိတဲ့တဘာဝမြင့်နေမှုတွေကိုသူကသုံးပြုထားပေါ့နော်တကယ်တာလေဓာတ်ဥဆေးတွေစိုးဆေးတွေသုံးထားမယ်ဆိုရင်ရင်နွေးနဲ့ပြုတ်လိုက်တဲ့အချိန်မှာအရာတွေကထွက်လာမှာသိလားအလုံးဝမထွက်ဘူးနော်ဒါလုံးဝတဘာဝပဲကဲဒါကတော့ဂျင်းရဲ့စက်တုံပြူရဲ့စက်တုံတွေထောင်းထားတာစီတက်မယ်သူပြန်ပြီးရဲ့ကရင်နွင်းမောင်လေးထည့်မယ်ငါးကောင်းနဲလို့အတုံးလေးရောထည့်လိုက်တယ်ငါးကောင်းမြချင်အကြော်လေးစီအိုလည်းနည်းနည်းလေးတုံးထားဆိုတော့မြိုင်းရဲ့တရအပူစီကူရာမြန်တယ်အဲ့တော့မတူအောင်ကိုရေလေးထည့်ပြီးတော့မြန်လုံးပြီးတာပေါ့နော်ကဲလုံးပြီးလို့ငါးလေးနူလိုက်ဆိုလို့ရှိရင်မြိုင်းရေအများကြီးထည့်ပြီးတော့ဒါပွက်လာတဲ့ထည့်ထားမယ်ပြီးတော့လို့ရှိရင်မြချင်လေးထည့်မှာပေါ့နော်ဒီကရင်တဘာဝမြင့်ချင်ရတယ်တထုတ်ကမှ3000ပဲရှိရနော်မိသားစုနဲ့သူဆိုလို့ရှင်နှစ်ခါ3000လောက်ခွဲချက်လို့ရတယ်ခင်ဗျာမြင့်ချင်မဲ့ထည့်ရသေးတယ်ပြင်အရွက်တွေငုံးဝင်လာမယ်နော်ငမရရေစက်သားမောင်စာမနာအဟောင်းကြီးချင်းငါကောင်းနဲ့မဲလည်းရေဘူးလေဒီကောင်ကြည့်နေမှာပဲဟဲ့မြချင်းငါကောင်းရင်ညာဘက်ငါထမင်းနဲ့လှုပ်ဖို့အတွက်ကအများငါအခုရပြုတ်ထားလိုက်မယ်မိသူတလက်စားလဲဆိုတော့လေနင်းနေနေနေလေးထည့်ပြီးပြုတ်မှာပေါ့နော်လောက်က
ကနေကြရရင်တော့မယန်းသီးတုတ်စားပါမယ်မယန်းသီးကိုပစွန်ချောင်းနိုင်ချင်းနဲ့တုတ်စားပါမယ်စားချင်တဲ့သူတွေကတော့အိမ်မှာနေကြပေါ့နော်ခောက်ခောက်ခောက်လို့လေအရင်ကောင်ကလေဟိုက9000နဲ့လောက်တာလေအဲ့လိုမလောက်ဘူးမလေး9000နဲ့မပေးနိုင်ဘူးလို့9000လို့မဟုတ်ဘူးလေအဲ့လိုမျိုးလေးလောက်တွေလို့9000ပတ်သက်မပေးနဲ့ဘယ်လိုကြောတယ်လို့လောက်ပဲ9000ပေးမှန်းတယ်ညာမယန်းသီး challenge ကိုတဲ့ကျမကိုစားနိုင်လို့ရှင်ပတ်တော့ပေးရ9000နဲ့ okay လေအမြန်ရုပ်သေးစားတော့မှတောင်းတဲ့အကြော်မှုန့်ရဲ့ဈေးလေးကကြပါလေ6250ပေးရတဲ့ဈေးနဲ့သူ့ရဲ့ quality ကတော်တော်လေးကောင်းတယ်ဆိုတော့တန်တယ်ပြောရမှာပေါ့နော်ပြောလေမြို့သေးကဆက်တယ်ဆိုတော့လေအများကြီးလည်းသုံးကြမလို့နည်းနည်းနဲ့ဒါထည့်ရောက်တာပေါ့ဒီလိုကရန်ဒေတာရဲ့ဒီလိုခေခန့်အမွှေးကြလေးတွေဝယ်သုံးခြင်းဖြစ်ဒီကရန်လူမျိုးတွေရဲ့ဒီလူနေမှုအဆင့်တန်းလေးတွေဒီစီးပွားရေးလေးတိုးတက်နေမှာအကူအညီကြအောင်ပေါ့နော်ပါရလဆဆချန်နဲ့အစိမ့်မြပွားကဲဒါကတော့မယန်းသီးတုတ်ပါမယ်နေလေကင်တစ်ဖက်ပေါ့နော်ညာငယန်းသီးကိုလေဒီထူပြန်းပြီးရဲ့ရုပ်သီးအကျော်လေးတုံးလိုက်မယ်နော်နည်းနည်းပဲထမ်းမယ်ဒီငရုတ်သီးမောင်းဘူးတို့လေဒီငရုတ်ဘူးတို့ပါလို့ဆိုမှုမတက်အောင်တော့လေလုံးအောင်တော့ပိတ်ပေးနော်စားနည်းနည်းပစွန်ချမောက်ခြေရကတချအမြိုင我也在做啦弟弟哎呀弟弟哎留手呗手给这龙狗嘛呗妈没人点妈来妈来妈来等他啊我不去的哎嗯很难了嗯算了算了吃了吃了你爷爷可别管了看奶奶 OK 干毛呢我打呢ညာစားတော့ကကြမြန်ကဒီငါသမင်းနဲ့လေးလုံးပါပေါ့နော်အဲ့တော့အာလူးပြုတ်တဲ့ခန်းချင်းသီးလေးတွေကိုဒါပြုတ်ပြီးတော့ဒါအခွန်လေးခွာထားပေးရခြေပြင်းပြင်းပြင်းချက်ညချက်ပြင်းစစ်ချက်တဲ့လုံးပါပေါ့နော်နေပါဦးမချက်ကတည်းကစားချက်နေလားဟာလားအင်းနေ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 ာ်မြန်မြန်လုပ်ပြီးပြန်နော်မြန်လေးငါသမင်းနဲ့လည်းတွဲစားဖို့ငွေကြီးတော်အားကြတော့လေဒီထူပြန်ပြီးရတဲ့ငွေသီးချုပ်ဘူးလေးကငွေသီးလေးတဲစားမှာပေါ့နော်ကျစ်တဲ့တယ်လေးနဲ့ချစ်ဆရာလေးတော့ကြော်ပြီးသားကယန်းကြီးဦးတီကြော်ပေါ့နော်အလူးတီကိုလည်းချီလိုက်တယ်ဘယ်တော့မှနှခမ်းနေဆိုမပြတ်ဘူးအာလူးခလေးနေဆိုတော့မြအယိုးကိုတခြားကြည့်ရမယ်ကဲငါထက်ဒါကတော့ကျက်တော့မျိုးစီချက်စားထက်ကဲအရသာတော့မြန်စားနဲ့ကြက်သားပေါ့နော်အငယ်ချင်းကပဲပုတ်လေးနေနဲ့ထည့်ပြီးတော့သူကဟိုတုတ်ကြည့်လို့ပြောရပေါ့နော်ကောင်းတယ်လို့လို့ပြောရမယ်ပဲပုတ်အရင်နဲ့ရှိနေတယ်နည်းလေးထည့်တော့ပါမယ်နော်နည်းနည်းပဲပဲပုတ်မှာပေါ့နော်ကတ်ထူပြန်မီးရဲ့ကယန်းငရုတ်ကြော်ပေါ့နော်မတော်ကြော်ပြီးသားလေးအတောင်လေးဆောက်ကောင်းလားချွတ်ချွတ်လေးယူသေးတာနဲ့သေးတော့နော်တလုံးဆိုတထောင်ကဲဒီလေးတော့ကလာပါမယ်ရှင်မြန်သမီးလေးဆက်ဆားလိုက်မယ်ပေါ့နော်မြန်ရင်ပရီလေးကိုမနေ့စားနေစားပြီးအခုလိုညသမီးစားရတဲ့ကိုစောင့်ကြည့်ပေးကြတယ်လူတယောက်ချင်းစတိုင်းကိုလည်းကျေးဇူးအများကြီးတင်ရှိပါရဲ့ရှင်တတ်တာဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူး